မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်ပိုင်းတနိုင်တပိုင်းစီးပွားရေးလုပ်ငန်းတွေကနေလုပ်ငန်းကြီးတွေအထိလုကင်ရခက်ခဲလာပြီးတော့အသေးစားစက်မှုလက်မှုလုပ်ငန်းတွေယာနဲ့ချီလုပ်ငန်းရပ်ဆိုင်းလိုက်ရပါတယ်ဒီနှစ်နှစ်စပိုင်းကနေဇူလိုင်လအထိ9လအတွင်းမှာအသေးစားလုပ်ငန်းပေါင်း646ခုဆက်ပြီးတော့မလဲပတ်နိုင်တော့လို့လုပ်ငန်းရပ်ဆိုင်းလိုက်ရတဲ့အတွက်အသေးစားစက်မှုလက်မှုလုပ်ငန်းမှတ်ပုံတင်စည်းရင်းကနေပယ်ဖျက်ခံလိုက်ရပါတယ်ပယ်ဖျက်ခံလိုက်ရတဲ့လုပ်ငန်းအရေးအတွက်တွေကိုတော့စစ်ကောင်စီရဲ့တမဝါယမနဲ့ကြေးလက်ဖွံ့ဖြိုးရေးဝန်ကြီးဌာနအင်တာနက်ဆာမျက်နှာမှာလစဉ်ထုတ်ပြန်ပေးနေတာတွေ့ရပါတယ်။ဒီ9လအတွင်းထုတ်ပြန်ထားတဲ့စည်းရင်းတွေအရပြီးခဲ့တဲ့2022ခုနှစ်နောက်ပိုင်း9လကထက်လုပ်ငန်းပေါင်း320ထပ်တိုးပြီးတော့ပယ်ဖျက်ခံလိုက်ရတာပါ။ပြီးခဲ့တဲ့3လလောက်ကလုပ်ငန်းရပ်နားလိုက်ရတဲ့ရန်ကုန်တိုင်းမြောက်ကလာပမြို့နယ်ကအသေးစားစီးပွားရေးလုပ်ငန်းရှင်တအူးကဒီခေတ်ကာလအခြေအနေနဲ့နောက်ထပ်စီးပွားရေးဆက်လုပ်ဖို့မဖြစ်နိုင်ဘူးလို့ပြောပါတယ်။ပြီးခဲ့တဲ့3လကပဲကျွန်တော်ဒီအလုပ်ဒီနားလိုက်တာပဲရှင်။ဘာလို့ကြောင့်လဲဆိုတော့ဒီငွေကြေးဖုံးပွားရေးနဲ့ကုန်ရုံးတက်တာလေးကတနည်းဈေးတနည်းမတူဘူးလေ။ပြီးရင်ကျွန်တော်ကဝယ်ရတာအမြင့်ဈေးနဲ့ဝယ်ရတာတမျိုး။ပြီးပြန်ရောင်းမရှင်လည်းတိုင်းအမြင့်ရောင်းလို့လည်းမရအောင်မကင်ဘူးလေ။အဲ့တော့ရတဲ့ဈေးနဲ့ပဲအကုန်လုံးလျှော့ရောင်းပြီးတော့မှကျွန်တော်တို့အလုပ်ဒီနားလိုက်တာပါ။ကျွန်တော်တို့အတိတ်တွေမှာပဲအဲ့လိုပဲရန်နံလိုက်တဲ့လုပ်ငန်းတွေအများကြီးရှိတယ်။ဒီဒီမြန်မာနိုင်ငံမှာအခုလက်ရှိဒီအခြေအနေကြီးနဲ့ဆိုရင်တော့ဘာလုပ်မလုပ်လို့ရအောင်မလို့ကျွန်မတော့မထင်ဘူး။သူဟာစစ်တပ်အာဏာမသိခင်ကတည်းကလူသုံးကုန်နဲ့အဝတ်အထည်တွေတနိုင်တပိုင်းရောင်းချနေတာပါ။သူ့လုပ်ငန်းကိုအသေးစားစက်မှုလက်မှုလုပ်ငန်းမှတ်ပုံတင်ကနေပယ်ဖျက်ခံလိုက်ရတဲ့အကြောင်းပြီးခဲ့တဲ့ဇူလိုင်လကုန်ပိုင်းလောက်မှစုံစမ်းသိရှိခဲ့ရတာလို့ဆိုပါရယ်။အခုတော့ပုတ်ကလစ်ကကုမ္ပဏီတစ်ခုမှဝန်ထမ်းဝင်လုပ်နေပါရယ်။အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနရဲ့တာဝန်ရှိသူတဦးကတော့မှတ်ပုံတင်ကနေပယ်ဖျက်လိုက်တဲ့လုပ်ငန်းအများစုကအသေးစားစားတောက်ကုန်လူသုံးကုန်လုပ်ငန်းတွေဖြစ်ပြီးမှတ်ပုံတင်ဖို့ရက်ကျော်လွန်တာနဲ့လုပ်ငန်းဆက်ပြီးတော့မလုပ်ကင်နိုင်ဘူးဆိုပြီးတော့တင်ပြလာတဲ့လုပ်ငန်းတွေဖြစ်တယ်လို့ပြောပါတယ်။အဓိကတော့လုပ်ငန်းရှင်တွေမလုပ်နိုင်တဲ့အချိန်ကျတော့သူတို့တင်ပြလာတဲ့အချိန်တော့ဖယ်ဖျက်ပေးတာပေါ့။ဒီဟာကျတော့ကျွန်တော်တို့ရဲ့ဥပဒေရှိရလေလုံသမားဟိုငင်းကောင်ရေငါးကောင်နဲ့အထက်အဲ့ဒီဟာเนี่ยปัดตะแกะจ้องဝင်เนี่ยโรงงานนี่ก็မှတ်ပုံတင်ပေးတာပေါ့ကျွန်တော်တို့อ่ะပယ်ဖြတ်တာကြတော့သူတို့တွေကအဲ့လိုမျိုးလူတွေကိုမှတ်ပုံတင်ပေးတယ်သူတို့ကနေမှာလုံကန်းလောက်ကန်လို့ကြီးမရှိဘူးဆိုလို့ရှိရင်နောက်တန်းတိုးတွေကျော်လွန်သွားတယ်ဆိုရင်တော့ပယ်ဖြတ်ပေးရပယ်ဖြတ်တဲ့တကွာအသေးစားစက်မှုလက်မှုလုပ်ငန်းမှတ်ပုံတင်ရဲ့တက်တန်းက2နှစ်ရှိတာပါစစ်ကောင်စီရဲ့တမဝရမနဲ့ကြေးလက်ဖွံ့ဖြိုးရေးဝန်ကြီးဌာနထုတ်ပြန်ချက်အရတော့9လအတွင်းအသေးစားလုပ်ငန်းပေါင်း640ကျော်ကိုပယ်ဖြတ်လိုက်တယ်လို့တစ်ဖက်မှာလည်းမှတ်ပုံတင်ခွင့်ပေးလိုက်တဲ့လုပ်ငန်းပေါင်း1900နီးပါးရှိနေပါတယ်။ဇူလိုင်လကုန်အထိတနိုင်ငံလုံးမှာမှတ်ပုံတင်ထားပြီးဖြစ်တဲ့အသေးစားစက်မှုလက်မှုလုပ်ငန်းပေါင်းက2000နီးပါးအထိရှိနေတယ်လို့ထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့နှစ်ဒီဇင်ဘာလမှာမှတ်ပုံတင်ထားတဲ့လုပ်ငန်းပေါင်းက19000နီးပါးသာရှိခဲ့တဲ့အတွက်9လအတွင်းမှတ်ပုံတင်ထားတဲ့လုပ်ငန်းပေါင်း1235ခုအထိထပ်တိုးလာတာတွေ့ရပါတယ်။လက်ရှိဆက်ပြီးတော့လက်ပတ်လုပ်ကင်နေကြတဲ့လုပ်ငန်းအများစုကတော့အလုတ်ကင်ရှားပါနေတဲ့အတွက်မဖြစ်လို့သာထိမ့်လုံနေကြတဲ့အနေအထားမှာဖြစ်တယ်လို့အသေးစားလုပ်ငန်းရှင်တွေကပြောပါတယ်။ရှမ်းပြည်နယ်ကျိုင်းတုံမြို့နယ်ကလုံခြုံရေးအရအမည်မဖော်လို့သူစားတောက်ကုံလုပ်ငန်းရှင်တို့ကတော့ကုန်ချမ်းဈေးမြင့်သွားတာတည်ယူပို့ဆောင်ဈေးရိတ်မြင့်တက်လာတာတွေကြောင့်အရင်ကထက်လောက်ရကင်ရတာပိုခက်ခဲနေတယ်လို့ပြောပါတယ်။ပါလာဘုံတော့ရောင်းဝယ်ရဟုတ်ပါလို့ဆိုကွန်စင်းလုံးတက်ဆက်ပြောပါလာဆိုတာဒီလိုပါပုံချမ်းကရှားလာပြီးတော့ဟိုပုံစောပြန်ထွက်တဲ့ခါကျဈေးကနည်းနည်းတက်ရတာဟောနော်ဆက်ရခါကျတော့နည်းနည်းအရင်ထက်ဆန်တော့ဈေးကိုပေါ့ရောင်းဝယ်ရနည်းနည်းပါသွားတာပေါ့နော်အဲ့လိုဆိုပြီးတော့ဒီဘက်ကထက်တဲ့တစ္စည်းကိုလောက်တာလည်းမဟုတ်ဘူးစားပေါ့နော်ဥမာတခြားဟိုမချောက်တို့ပါလို့ဟိုအမျိုးစီကြတော့တခြားမျိုးကနေမှားတာဆိုတော့လမ်းစိမ့်ရိမ့်နဲ့လမ်းစိမ့်ကလည်းဥမာအရင်တော့ဆို9000ကျတဲ့ဟာအခုဆို1000ခွက်လောက်ဖြစ်သွားတာမျိုးပေါ့နော်အဲ့လိုမျိုးကြီးဆိုခါကျတော့တော်တော်ခက်ပါတယ်ဟုတ်မိုခါမုံတိုင်းတန်ခံခဲ့ရတဲ့ရခိုင်ပြည်နယ်မှာဆိုရင်လေတဲယူပို့ဆောင်စိမ့်နဲ့ကုန်ချမ်းစိမ့်မြင့်တက်တာအလုတ်သမားရှားပါနေတာကြောင့်လုပ်ငန်းအများစုမရက်ရုံတမဲလောက်ကင်နေရတယ်လို့စစ်တွေမြို့နယ်အတွင်းဓဏိဘူးလက်ဖက်ချောင်းနဲ့ခေါင်းလျှော်ရည်ကိုကိုတိုင်ထုတ်လို့ရောင်းချနေတဲ့အသေးစားလုပ်ငန်းရှင်ဒေါ်မေသူကပြောပါတယ်။ကိုပြည်တွင်းတွေကထုတ်တဲ့ PC ကဈေးနှုန်းကတက်နေလို့မရဘူး။ကိုကချို့ပေးလို့ရောင်းရတယ်အမြတ်အဆောင်ကတိုက်မရှိဘူးပေါ့ဒါပေမဲ့ကိုရဲ့အလုပ်တခုလေပတ်နေဖို့အဓိကကိုပဲထားပြီးတော့မှစူးစမ်းပြီးတော့ပုံတော့ပြီးလို့ရှိအလုပ်ကမှချမရဘူး။နေပါမှာဆိုတော့အကုန်လုံးထိုင်းမလေးအဲ့ဒီဖက်တွေကိုသွားနေကြတော့လေတော်တော်လေးနဲ့အလုပ်ကမှရှာမရဘူးပြီးလို့ရှိရင်သူတို့လိုချင်တဲ့နေစားဥပမာသူတို့က2000လိုချင်တယ်ကိုက2000မပေးနိုင်ဘူးအဲ့လိုမျိုးအခက်အခဲတွေလည်းရှိတယ်ပေါ့နော်အမေရိကန်ခြေစိုက်စီးပွားရေးလစ်လာသူဦးစိန်ထေးကတော့
ဒါဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ဆက်တွဲဆိုးကျိုးတွေဖြစ်ပြီးတော့နောက်မှာအခုထက်ပိုဆိုးလာနိုင်တယ်လို့သုံးသပ်ပါတယ်။ ကုန်စည်နှုန်းမြင့်တယ်ပြဿနာဒီကိုကြီးတဲ့ကြီးရိုက်ခတ်လာပြီးမှာလောလောဆယ်ပဲခလာတချို့ကတော့နှစ်ဆတင်းတော့မှန်းတာနှစ်ဆသုံးဆလေးဆငါးဆတက်တော့မှာပဲဘာလို့သူနောက်ကခုနပြောတယ်သုံးဆတွေမပေးနိုင်ဘူးဒီလုပ်ငန်းတွေရပ်ပြီကခုခုပဲကြည့်ဒါတလားမပြေသေးဘူးလေနဲ့နှလုံးကထောက်တာခုခင်ဗျစဉ်းစားကြည့်ကိုရပ်ကုန်ပြီဆိုတော့တိုင်းပြည်ရဲ့စီးပွားရေးမှာလွန်ထိပ်ကနေလာဘူးဖြစ်လိမ
မိသားစုဝင်နဲ့သူ့ကိုပြီးခိုးနေတဲ့လူအားလုံးရဲ့စာဝင်တွေကြက်တဲ့တွေဖြစ်တော့တိုင်းပြည်ရဲ့စီးပွားပြထိခိုက်မှုနဲ့ဖြစ်လာမှာပဲဗျ။အသေးစားစက်မှုလုပ်မှုလုပ်ငန်းတွေဆက်ပြီးတော့ရပ်တည်နိုင်မှုဆိုရင်လုပ်ငန်းရှင်တွေကိုယ်တိုင်စူးစမ်းဖို့လိုသလိုတက်ဆိုင်ရာတွေကလည်းထိထိရောက်ရောက်ကူညီပေးနိုင်ဖို့လိုအပ်တယ်လို့ရခိုင်ပြည်နယ်ရဲ့အငယ်စားအသေးစားအလတ်စားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးညီတိုးမင်းက RFA ကိုပြောပါတယ်။ဇွန်လ29ရက်နေ့ကထုတ်ပြန်ထားတဲ့ကမ္ဘာ့ဘဏ်ရဲ့နှစ်ဝက်အစီရင်ခံစာမှာတော့မြန်မာနိုင်ငံမှာ2023ခုနှစ်ပထမနှစ်ဝက်အတွင်းကုန်ထုတ်လုပ်မှုပမာဏ GDP အနည်းငယ်တိုးတက်လာတယ်လို့ဖော်ပြထားပါတယ်။အာဏာမသိမ်းခင်2019ခုနှစ်နဲ့နှိုင်းယှဉ်ရင်တော့ကုန်ထုတ်လုပ်မှုပမာဏ10ရာခိုင်နှုန်းလျော့နေပေမဲ့မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေဟာတဖြည်းဖြည်းနဲ့တည်ငြိမ်လာနိုင်တယ်လို့ဖော်ပြထားပါတယ်။ဒီထုတ်ပြန်ချက်ပါအချက်လက်တွေဟာကမ္ဘာ့ဘဏ်လိုနိုင်ငံတကာအဖွဲ့အစည်းတွေကကိန်းဂဏန်းအချက်အလက်ရဖို့လက်ရှိအုပ်ချုပ်နေသူတွေနဲ့ဆက်ဆံနေရတာကြောင့်တက်တက်ညာညာဖော်ပြထားတာလို့နိုင်ငံရေးစစ်ရေးနဲ့စီးပွားရေးအခြေအနေတွေကိုစောင့်ကြည့်မှတ်တမ်းတင်နေတဲ့မြမမဟာဗျူဟာနဲ့မူဝါဒရေးရာလေ့လာရေးအဖွဲ့ ISP မြန်မာအဖွဲ့ဝင်ဦးအောင်သူငင်းကပြောထားပါတယ်။အဲ့ဒီမတိုင်ခင်2023ခုနှစ်မလ31ရက်နေ့ကကမ္ဘာ့ဘဏ်ရဲ့ထုတ်ပြန်ချက်မှာတော့မြန်မာနိုင်ငံမှာစားတပ်ကုန်နဲ့လောင်စာဆီဈေးမြင့်တက်မှုပြည်သူတွေရဲ့ဝယ်လိုအားကျဆင်းမှုတွေကြောင့်မြန်မာကျပ်ငွေတန်ဖိုးဟာ31ရာခိုင်နှုန်းအထိကျဆင်းနေတယ်လို့ဖော်ပြထားပါတယ်။2023ခုနှစ်ဇွန်လ30ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့နိုင်ငံစီးပွားမြင့်တင်ရေးအစည်းအဝေးမှာတော့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်က2022-23ဘဏ္ဍာရေးနှစ်မှာစီးပွားရေးပြန်လည်ဦးမော့လာပြီးတော့3.2ရာခိုင်နှုန်းအထိတိုးတက်ခဲ့တယ်လို့ပြောထားပါတယ်ရှင်။